ခန့်ပညာဆုံးအသုံးပြုရှင်ပြိုင်ခွင့်ရှိတဲ့ MMA လက်ဝတ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်တိုင်း၁၀နှစ်နီးပါးအရှုံးတွေနဲ့ရင်ဆိုင်ခဲ့ရပေမဲ့စိတ်အားမလျှော့ဘဲဆက်ပြီးကြိုးစားလို့နောက်ပိုင်းမှာအောင်မြင်မှုတွေရလာတဲ့သူကတော့အခုနှစ်ပိုင်းတွေအတွင်းမြန်မာပြည်သက်တွေအကြအထူးရေပန်းစားနေတဲ့ကချင်တိုင်းရင်းသားအောင်လန့်အန်ဆန်ပဲဖြစ်ပါတယ်။သူ့ရဲ့မလျှော့တဲ့ဇွဲလုံးလာနဲ့ကြိုးစားမှုတွေကြောင့် Barbie Spider မြန်မာစပအုံးဆိုပြီးတော့နာမည်ကျော်လာတဲ့ရွှေကပတ်နှစ်ခုစုရှင်မြန်မာပြည်ပွားလက်ဝေသမားအောင်လအဆန်းတောင်ပြောပြမဲ့သူကြောင့်စီစဉ်ကိုတော့အခုကြည့်ကြရပါမယ်ကိုကောက်ဆိုင်ဟင်ကအခုတင်ဆက်ထားပါရရှင်နောက်ထောင်းလေးခုနှစ်မှာကျွန်တော်စပြီးတော့ကစားရတော့ကစားတော့ဟိုအရန်ဝါဒနာပါအရန်ဝါဒနာပါရင်းနဲ့ကျွန်တော်ဟိုပြိုင်ပွဲစပြိုင်ရပေါ့နော်2005ခုနှစ်မှာပြိုင်တယ်ပြိုင်ပွဲဘတ်မှဥဆုံးပြိုင်ပွဲကျွန်တော်ရှုံးတယ်ကျုံမဲ့ကျွန်တော်ကအရန်ဝါသနာပါဝါအဲ့ဒီအရင်စကစားဆက်စားတော့ကျွန်တော် level တပီပီတက်လာဘူးနော် local level ကနေအခု international level ရောက်လာပါဟိုငွေကြီးချေးလည်းသိမရဘူးပွဲဆိုရင်နားလည်းနားတယ်အဲ training မှာလည်းအရန်ဟိုကြိုးစားရတယ်အာဒီခါလေးဆိုရှုံးတယ်ပွဲရောရှုံးတယ်အောင်မြင်မှုရောမရဘူးဆိုတော့လူကစိတ်ပြတ်သွားတယ်ဆယ်နှစ်ကျော်ကျော်ဘာမှမရဘူးเนาะကြာရှုံးရင်ကကိုကစိတ်အယမ်းနာစိတ်အယမ်းနာဟိုတခါလေဆိုတော့ရှုံးရင်ပွဲဆိုရင်အိမ်တောင်အိမ်လို့မရအောင်เนาะစိတ်နာပြီးတော့ငိုချင်တယ်ငိုရเนาะဒါပေမဲ့နောက်ရက်ဆိုတော့ကိုစိတ်ကိုပြန်တင်းထားပြီးတော့အနိုင်အောင်ကစားမလို့ကျွန်တော်စိတ်မှရှိရစိတ်မှရှိပြီးတော့ကျွန်တော်စူးစမ်းလာနောက်ဆိုတော့အောင်မြင်လာအောင်မြင်မှုဆိုတာလိုလွယ်နဲ့မရအောင်เนาะအောင်မြင်မှုဆိုတာအရန်ခက်ခဲနေ့နဲ့ညနဲ့အဲ့လိုမျိုးစူးစမ်းရတယ်အဲ့ဒါပြီးတော့စူးစမ်းမှုကအကြိုက်လို့ရတယ်เนาะခဏလေးလုံရင်ကိုယ့်ရဲ့စူးစမ်းမှုကတော့တိတ်အောင်မြင်မှုရမှာမဟုတ်ဘူးအဲ့တော့ကလေးကိုပြောချင်တာဘာမဆိုစိတ်ဝင်စားတဲ့ line မှာလုပ်ပြီးတော့စူးစမ်းပြီးတော့နေ့တိုင်းညတိုင်းအဲ့လိုမျိုး non stop လုပ်တော့အဲ့ဒါဆိုရင်အောင်မြင်လာတယ်ကျွန်တော်ဟိုအားပြရဲ့ပြိတ္တတွေအားလုံးရမ်းကျေးဇူးတယ်ကျွန်တော်အခုလိုမျိုးဟိုကဘာချန်ပီယံဖြစ်လာတယ်သူတို့အကြောင်းအားလုံးဒီလိုမျိုးအားပြရဲ့အကြောင်းကျွန်တော်ကဘာချန်ပီယံဖြစ်လာတယ်ကျွန်တော်ယုံကြည်တယ်အဲပြီးတော့နောက်လည်းပို့ပြီးတော့ကျွန်တော်ဟိုကျွန်တော်အားပြရဲ့လူကိုပို့proud ဖြစ်အောင်ဆိုပြီးကျွန်တော်ကြိုးစားမယ်ရပြီတော့နည်းကျေးဇူးပါကိုခေါနာ Thank you เนาะ Thank you ကိုရဲ့မိမိဆိုတာဘယ်တော့မှမေးလို့မရအောင်เนาะအဲ့ဒါပြီးတော့ကိုဘယ်လာလဲဆိုတော့သူများသိအောင်ဆိုတော့ပြောပြချင်တယ် You gotta make it count and one thing for sure Myanmar is we're united nothing can stop us ကျွန်တော်ဆူတောင်းမှုကဘာလဲဆိုတော့မြန်မာပြည်မှာငြိမ်းချမ်းရအောင်ဆိုပြီးဆူတောင်းမှုရှိပါတယ်အများအားအဲ့ဒီဆူတောင်းကျွန်တော်စိတ်မှာအများကြီးရှိပါတယ်ဟိုအကေငြိမ်းချမ်းရအောင်မြန်မာပြည်အရန်တိုးတက်မှာပြောကျွန်တော်ယုံကြည်ရမြန်မာပြည်မှာလူတွေအရန်ကျွမ်းကျင်တဲ့လူတွေအများကြီးရှိရအဲစိတ်သက်အရန်ကောင်းတဲ့လူတွေအများကြီးရှိရနံပွင့်မကြရင်စဉ်းစားထားဒါပေမဲ့အခုလောလောဆယ်တော့ကျွန်တော်နည်းနည်းဆက်စူးစမ်းအောင်မယ်နည်းနည်းဟိုတီးရမယ့်ပညာနည်းနည်းယူအောင်မယ်အကောင်းဆုံးနဲ့ဖွင့်ချင်တယ်ဒီလိုမျိုးအပြောပါမဖွင့်ချင်တော့တကယ်အတီးတကယ်အားလုံးကပတ်ဆန်ချင်မြအောင်ဆိုပြီးတော့ကျွန်တော်စူးစမ်းချင်တယ်ကပတ်ဆန်ချင်မြပြီးမှကျွန်တော်ပညာတတ်မှအဲ့လိုမျိုးဟိုဖွင့်ချင်တယ်မတူတာဘာမတူလဲဆိုတော့ဟိုအားကစားသမားတခါလေးဆိုတော့အားကစားမှာကျွမ်းကျင်ပေမဲ့တင်းတဲ့နေရာမှာမကျွမ်းကျင်ဘူး
အဲ့ဒါဆိုတော့မကောင်းတော့ကျွန်တော်အဲနောက်သူများတင်ပေးမယ်ဆိုတော့တင်တဲ့နေရာမှာကျွမ်းကျင်ချင်တယ်အဲ့တော့ experience ပို့လို့ရဲအဲ့ဒါပြီးတော့အပညာပို့လို့ရဲအဲ့ဒီပညာကျွန်တော်ဆက်စူးစမ်းမယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တင်နှံဖွင့်ဖို့ဆိုပြီးတော့ကျွန်တော်စီမံကိန်းချမယ်